မင်္ဂလာပါခင်ဗျာ The Brevis Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်မင်္ဂလာပါဗျာအားလုံးကျေးဇူးပါတယ်ချမ်းသာပါတယ်နော်ဒါဒီနေ့က25ရက်ဆယ်လ2024ပေါ့နော်ဒါဒုတိယဖိုင်လေးပေါ့ဗျာဒုတိယဖိုင်လေးပြောတာဒီနေ့တော်တော်များများတနေကုန်ပေါ့နော်ကျွန်တော်စီကိုဘယ်သူတွေကဖုန်းနဲ့ဆက်တာအများလဲဆိုတော့ဖန်စီခံတဲ့စစ်တီရဲမိတွေပုံတွေတအားဆက်တယ်အားဆက်တယ်တနေ့ကိုကျွန်တော်ဥမာဒီမှာတနေ့နေနဲ့တချို့လှုပ်ဆက်ရှိုင်းလုံးနေမှာဒီဖုန်းတွေကိုပဲကျွန်တော်တောက်ဆော့ကင်ပြီးရတောက်ဆော့ကင်ပြီးနေသူတို့မှလည်းသူတို့ရဲ့သားတွေသူတို့လင်းယောက်ျားတွေဒါမျိုးပေါ့နော်ခံစားချက်တွေပေါ့ခံစားချက်တွေအများကြီးရှိကြတာပေါ့ရှိကြတော့တချို့ဒါတပ်လိုက်ပြီဆိုတာဟုတ်လားနောက်တစ်ခုဟိုပဲရောက်သွားပြီလေဒါမျိုးတွေပေါ့เนาะသူတို့မေးကြတက်မလို့ရအောင်မကယ်တော့ဘူးလားဒါမျိုးတွေမေးကြမေးကြတော့ကျွန်တော်ကဖန်စီကန်စစ်တီတွေရဲ့မိသားစုဝင်တွေတော်တော်များများကိုကျွန်တော်ပြောချင်တာပြောချင်တာမောင်ဖြူမောင်ဒီမောင်ဝါကိုတတ်လိုက်တယ်ဆိုတော့ကျွန်တော်မျက်လုံးနဲ့မြင်တာမဟုတ်ဘူးเนาะတတ်လားမတတ်လားလဲကျွန်တော်မသိဘူးဒီထဲမှာလာစိုးထောင်ထဲမှာရှိလားမရှိလားစုံစမ်းမိပါဆိုတော့ကျွန်တော်ဒီအားနေပြောမှပြီးခဲ့တဲ့ခေါက်ကားဆိုရင်ပတ်စံပေးပြီးတော့တောင်းမှကျွန်တော်စုံစမ်းကားနိုင်တယ်ခုချိန်ထိအာကျွန်တော်စီကိုတရင်ပြတ်မလာသေးဘူးအဲ့ဒါကိုကျွန်တော်မကျင်တတ်လို့စိတ်ထဲမှာသူ့လည်းဘာများဖြစ်တယ်လဲဆိုတော့စိုးရင်စင်လည်းရှိတယ်အဲ့တော့ကျွန်တော်အဲ့မှာတက်ပြီးတော့နောက်ထပ်ထပ်လွတ်တယ်အဲ့မှာရှိနေတဲ့ထောင်ပတ်ချလေဒီမှာနေနေတဲ့ကျွန်တော်တို့တယောက်ပေါ့ဗျာနော်အဲ့ထဲမှာရှိမရှိစုံစမ်းပေးတယ်အဲဘယ်လိုသွားလဲဘယ်လိုသွားဆိုတော့ခွဲကြပြီးပြောပြတာလားရှိတယ်ဒါမဲ့ကျွန်တော်ပြောချင်တာရန်သူပဲရန်သူလို့လို့လိမ့်မယ်တပ်မတော်အလုပ်လုပ်ဖို့ပဲလိုအပ်တယ်နော်ဒီ2029စစ်စင်ကြီးပေါ့ဗျာ2029စစ်စင်ကြီးမှာသူတို့ဒီ29နေနေဆိုနှစ်ပတ်လည်နေဖြစ်ပြီနော်နှစ်ပတ်လည်နေဖြစ်ပြီအဲနှစ်ပတ်လည်နေဖြစ်ပြီတော့မှတပ်မတော်ကနှစ်ကြိမ်ရှိပြီအစော်ကားခံတာတတိယအကြိမ်ထိစော်ကားခံရမယ်ဆိုရင်တော့ကျွန်တော်တို့လည်းမပြောတတ်တော့တက်မလို့အနေထားကြီးကိုဘလို့ရလဲဆိုတော့သုံးတတ်တာအခုနောက်ဆုံးပေါ့ဗျာကျွန်တော်တို့ဖားတစ်ပိုင်းငါးတစ်ပိုင်းကိစ္စကိုနည်းနည်းတစ်ချက်ပြောချင်တယ်နော်ဖားတစ်ပိုင်းငါးတစ်ပိုင်းကိစ္စကအခုဗျာနိုင်ငံရေးရဟုတ်ပြီကျွန်တော်တို့တရုတ်ကလည်းဟိုဘက်ကပိတ်ပြီဒီအချိန်မှမှတက်ကအားနည်းမှမဖိနိုင်ဘူးဆိုရင်ဒါတက်မလို့တော့စဉ်းစားစရာအကြောင်းအရာတွေဖြစ်လာတယ်မလို့တော့စဉ်းစားစရာအကြောင်းအရာဖြစ်လာကျွန်တော်တို့အာဖဂန်နစ္စတန်မှာတာလီဘန်နေကပထမသဘုံဖြစ်တယ်နောက်တာလီဘန်နေကအစိုးရဖြစ်သွားတော့တာလီဘန်စစ်တပ်ဖြစ်သွားတယ်ရခိုင်အစိုးရဖြစ်နေတဲ့စစ်တပ်ကထွက်ပြေးသွားရတယ်အဲ့လိုမျိုးရှိတယ်နော်အဲ့လိုမျိုးရှိတယ်အဲ့ဒါဘာကိုပြောချင်တာလဲဆိုတော့ကျဘယ်သူပဲဖြစ်ပြည်သူကတော့ပြည်သူပဲဖြစ်ပါပဲဘယ်သူပဲတက်လာတက်လာတက်လာတယ်လို့ကသူစစ်တပ်နဲ့သူလာကြပဲသူကသူအုပ်ချုပ်သွားတာပြည်သူကတော့ပြည်သူဘဝပဲရှိတယ်ကျွန်တော်တို့တွေကပြည်သူဖြစ်တဲ့အတွက်ပြည်သူဘဝပဲဖြစ်မှာဒါပေမဲ့တယောက်နဲ့တယောက်အပြောင်းအလဲမှာပျက်စီးမှုတွေအများကြီးဖြစ်တယ်လက်ရှိရှိနေတဲ့စစ်တပ်ကြီးကလည်းတော်တဲ့ပြန်ရောက်သွားတယ်ဟိုတော်တဲ့ကလူကလည်းဒီဟိုပြန်ရောက်လာတယ်ဒါအာဖဂန်နစ္စတန်မှာအော်ပြီးတော့အဲ့နေအောင်တိုက်ခိုက်တဲ့ဂျာမန်လူတွေပြည်သူတွေအသေးပြောက်တွေများလဲအိုးအိမ်တွေပျက်စီးတယ်ဒါတွေဖြစ်မှာဆိုတဲ့အတွက်ကျွန်တော်တို့ကပြောဆိုနေတာဖြစ်တယ်ကျွန်တော်တို့ရုပ်တွေပြတယ်ကျွန်တော်တို့တည်င်းတွေလိလာတယ်နောက်ကမြေပြင်မှာရှိနေတဲ့ခံစားချက်တွေနဲ့ဒုက္ခတွေနဲ့တောကန်တဲ့လူတွေကအားကိုးတကြီးကျွန်တော်တို့ပြောတယ်ကျွန်တော်ကလည်းအများပြည်သူရှိတက်ဆိုင်ရာလူကြီးတွေတည်အောင်ကျွန်တော်တို့ကပြောတယ်အဲ့ဒါဘာကြောင့်လဲကျွန်တော်တို့တိုင်းပြည်ပျက်စီးသွားမှာဆိုလို့ကျွန်တော်တို့နောက်ဆုံးကျွန်တော်ကခက်ရှင်နေပြောကျွန်တော်ကတော့နိုင်ငံတော်သွားနေလို့ရတယ်ဒါပေမဲ့အဲ့လိုငါနိုင်ငံတော်အောင်သွားနေရင်ဘာဖြစ်မလဲငါရှိတော်ဖျားကြီးကိုဖူးလို့မရတော့ဘူးဖူးလို့ရှိရင်ဒါနေလိုက်ကျွန်တော်ဖူးချင်တဲ့ချိန်တော့ဖူးလို့ရမယ်တကိုးစီပြိုက်ပြီးတော့အလူတန်းဆိုငါလည်းဒီမှာစီးရင်တဲ့သူတွေလိုက်လှူလို့ရတယ်ငါကိုယ်တိုင်လည်းရတဲ့ပတ်စံလေးနဲ့ငါဒီလိုမျိုးလေးကောင်းမှုဌာနလေးလှုပ်လို့ရတယ်ဆိုတာအတွေးနဲ့ကျွန်တော်ဒီနိုင်ငံကြီးကိုမပြတ်စည်းစေချင်တာနော်အဲ့တော့ကျွန်တော်ပြည်သူကဘာဖြစ်မလဲဆိုတော့တာလီဟိုနေမောအာဖဂန်နစ္စတန်လိုပဲပဲဗျာဟုတ်လားတော်တဲ့ရောက်သွားတယ်အကြမ်းဖက်ဆိုပြီးတော့တမုံလိုက်တယ်အကြမ်းဖက်တာလီဘန်တွေကအစိုးရဖြစ်တော့သူစစ်တပ်နဲ့သူနဲ့အုပ်ချုပ်သွားတယ်အခုလက်ရှိအကြမ်းဖက်လို့ကြော်ညာသွားတဲ့စစ်သားတွေကဘာဖြစ်လဲဆိုတော့တော်တဲ့တွေရောက်ပြီးပြောက်သွားကြတယ်အမေရိကန်ဆိုတဲ့အဲ့မှာသူတို့ပံ့ပိုးပေးတယ်လို့ပြောက်သွားကြတယ်အခုအဲ့လိုပါပေါ့
ကြားထဲမှာကျွန်တော်တို့ပြည်သူတွေကတော့အဲ့မှာတော့ဒုက္ခရောက်သွားတာပဲကျွန်တော်တို့လည်းထိုးနီးတကောင်းပဲအဲ့တော့ကျွန်တော်တို့လက်ရှိကတော့တပ်မတော်ယူနိုင်စီခြင်းနဲ့တိုင်းပြည်မပြတ်စည်းစေခြင်းဘူးနော်ဒါပေမဲ့အဲ့ဒီရဲ့ပြဿနာကဘာပြဖားတစ်ပိုင်းငါးတစ်ပိုင်းကိစ္စကိုပြောတာပေါ့နော်တပ်မတော်လှုပ်ကြီးကပြက်ပြက်သားသားရဲရဲဝံလှုပ်လိုက်ရင်တော့မဆိုးဘူးဒါအဲ့လိုမှမဟုတ်လို့ရှင်တော့အဆိုးကလှုပ်လဲလှုပ်လိုက်တပ်မတော်လှုပ်လဲလှုပ်လိုက်ဆိုလို့ရှင်တော့နည်းနည်းကျွန်တော်တို့တံမိုးတွေကနည်းနည်းတိတ်ပြီးတော့မကောင်းနိုင်ဘူးအစိမ်းမပြေနိုင်ဘူးနော်နောက်တစ်ခုဖားတစ်ပိုင်းငါးတစ်ပိုင်းဆိုတဲ့စကားကိုပဲထပ်ပြောခြင်းတယ်တိုင်းမှုတွေတိုင်းမှုတွေကတော့ကျွန်တော်တသက်မှာဒီတစ်ခါပဲမြင်တွေ့ဘူးတယ်ကျွန်တော်တသက်မှာဒီတစ်ခါပဲကြားဘူးတယ်ကျွန်တော်တသက်မှာဒီတစ်ခါပဲဒါကျွန်တော်ဘယ်လိုပြောမလဲဆိုတော့အံ့ဩဘူးတယ်စကိုင်းတိုင်းဟုတ်ပဲတဝက်က PDF တွေသွားတယ်အကောက်လမ်းမှာတလန်းလုံးကောက်တယ်ရွှေဘူလို့ပါညောင်းတလန်းလုံးနိုင်ကြီးကောက်ဒီဘက်ချမ်းစစ်တပ်ဘက်ကပြက်တယ်အဲ့ဒီရွှေဘူတိုင်းမှုကဟိုအဲ့စကိုင်းတိုင်းတိုင်းမှုကအဲ့ဒါတွေကိုဘယ်လိုပြောမလဲဆိုတော့ကျွန်တော်ကအရေးချင်းမဖြစ်မိတာဘယ်လိုလဲအဲ့ဒါကိုကျွန်တော်စဉ်းစားလို့လည်းမရအောင်ကို့ပြည်နဲ့ကို့တိုင်းနဲ့မှာအချမ်းပဲမရှိအောင်ရှင်းနေရမယ့်အနေအထားဗျာကို့တိုင်းကို့နေရကိုထိန်ထိန်နိုင်လို့တိုင်းဦးနေရယူခန့်လာပါဆိုကမှအဲ့ဒီလူတွေကဟိုဘက်တချမ်း PDF တွေတောင်းအခိတ်တွေကောက်အခိတ်တွေကောက်ဒီဘက်ချမ်းတက်ကောက်အတက်ကောက်နေတော့ဘလို့လဲပေါင်းလိုက်တာလားဒါမှမဟုတ်ဘလို့မျိုးလဲကျွန်တော်ဟိုပေးလိုက်တာလားပေါင်းလဲပေါင်းပေးလဲပေးဘလို့လဲအဲ့လိုမျိုးလဲလည်းနည်းနည်းကျွန်တော်တို့ပြည်သူတွေသိအောင်ချပြပေးပါပြောပေးပါเนาะအဲ့ဒါကနေရာတိုင်းမှာရှိတာနေရာတိုင်းမှာဖြစ်နေဟိုဘက်ချမ်း PDF ဒီဘက်ချမ်းတက်အဲဒါလားလေဟိုဘက်ကဟိုဘက်ကနိုင်ကြီးပေးလိုက်ဒီဘက်ကပေးလိုက်ဒီဘက်ပေးလိုက်နေဆိုအဲ့ဒီတလဲလို့ဒါကျွန်တော်တို့စကိုင်းတိုင်းမှာဖြစ်ဖြစ်ဒီတော်တော်များပါဒါကျွန်တော်တွေ့တဲ့အနေအထားလေးကိုပြောတာအဲ့တော့အဲ့ဒီမှာရှိနေတိုင်းမှုတွေဟာနံပါတ်1အရေးချင်းကြောင့်လားဒါမှမဟုတ်ဘယ်လိုပြောမလဲဆိုဥပ္ပခါပြုတာလားဒါမှမဟုတ်ပေးလိုက်တာလားနည်းမျိုးဖဲ့ပေးလိုက်တာလားပေးလိုက်တယ်တော့တရားဝင်လေးပြောကြပြပါအဲ့ဒါဆိုလို့ချင်းဒါလည်းမတိုက်တော့ဘူးဘုံလည်းမချတော့ဆိုဒီမှာစိတ်ပေးရှောင်တဲ့ပြည်သူတွေအဲ့ဒီသွားလို့ရအောင်လို့နော်အဲ့ဒီသွားလို့ရအောင်လို့အဲ့တော့ကျွန်တော်ဆက်ပြောပြအောင်မယ်ဟိုအခုမကြခင်မှာနော်ဒါကျွန်တော်တို့ခွန်မိုင်ရတိုက်ခံတော့မယ်အဲ့တော့ဒီ2020ခုဆက်စင်ရတတိယလိုင်းတော့ထပ်ပြသွားနိုင်တဲ့အနေအထားမျိုးရှိတယ်အဲ့တော့အဲ့ဒီနေရာကိုဟိုကြောက်ကြီးပေါ့ခွန်မိုင်အဲ့ကြောက်ကြီးသူတို့ဂိတ်နေမှာပေါ့နော်အဲ့ဒါကိုတိုက်ဖို့အခုညလေးကသွားတယ်ဒီနေ့နောက်တစ်ခါဒုတိယကြိမ်မှာထပ်ပြောတယ်ပါသွားရင်တော့ရည်ရုံးမှာပါရဲကိုရအားရအောင်ရည်ရုံးမှာဘာလို့ဒီလောက်ပြောနေတာလဲမှာပါသွားပြီဆိုတော့ဟာတိုက်လို့ရည်လိုက်ခင်ပြီဆိုတော့အဲ့လိုဖြစ်သွားလိမ့်မယ်နော်အဲ့တော့တမတော်သားတွေကတမတော်သားတွေကဘာဖြစ်တယ်လဲဆိုတော့ပေးဆက်တဲ့သူတွေရလည်းရှိတယ်နေရာကောင်းရောက်တဲ့လူတွေရှိတယ်နော်အဲ့တော့ဟိုတယောက်နဲ့တယောက်ကတော့ကန်နေရင်းတော့မတူကြဘူးဗျာမတူကြဘူးအဲ့တော့မိမိသားကမိမိယောက်ျားကဒီလိုမျိုးပေါ့ဗျာအဖမ်းခံတဲ့သုံးမဖြစ်သွားဆိုတော့သူတို့ရဲ့ကံတရားသူတို့ရဲ့အကြောင်းတရားအဲ့ဒီလိုမျိုးပဲကောင်းစားတဲ့နေရာရောက်နေတဲ့သူကလည်းသူတို့ရဲ့ကံတရားသူတို့ရဲ့အကြောင်းတရားဒီလိုပဲကျွန်တော်တတ်မှတ်မယ်ကျွန်တော်ကြည့်ဦးတဲ့အိန္ဒိယကားလို့ဖြစ်နေတယ်အဲ့ရွာကိုစစ်တပ်အရာရှိတယောက်ရောက်လာတယ်အဲ့ရွာမှာသူကဘလောက်တိအထိုင်ကျနေလဲဆို15နှစ်လောက်အထိုင်ကျတယ်အဲ့လိုပဲအဲ့တန်းမှာရှိနေတဲ့အဲ့ဒီတမရှိနေတဲ့ရဲဘော်အားလုံးကလည်းအဲ့မှာ15နှစ်လောက်အထိုင်ကျနေတာဖြစ်နေတဲ့အခါကျတော့အဲ့နာမှာရှိတဲ့ရွာကသူတွေနဲ့ညားပြီးတော့မိသားစုလိုဖြစ်နေ။နောက်မိသားစုလိုဖြစ်နေ။အဲ့ဒီနောက်တိတကျတော့အဲ့ရွာကောင်ကဟိုဂိုင်းစတာဖြစ်နေ။ဂိုင်းစားဖြစ်တော့ဟိုမြို့ပေါ်ကရဲရလာလဲမြို့ပေါ်တက်ကလာလဲဖမ်းလဲဖမ်းကောအဲ့တက်ကသူကအမျိုးတွေဖြစ်နေတော့လာပြီးတော့တက်ကိုအရင်လာတဲ့အဲ့ကိုသတင်းတန်းပေးလိုက်တယ်။အဲ့ရပျောက်သွားတယ်ဟိုကလာဖမ်းနေမရှိပြန်ဘူး။ဟုတ်လားဖမ်းနေမရှိပြန်နောက်လဲကြလိုက်ကြတော့သူမင်းတို့သွားဖမ်းဆိုတော့သွားဖမ်းနေအဖမ်းပြလိုက်တယ်ဟိုမှာသွားချတယ်မတွေ့ပြန်ဘူးမတွေ့ဘူးနောက်ဆုံးကြတော့ဘလို့ပြန်သွားအဲ့တက်ကဟောင်းနေတယ်အဲ့တက်ကလူတွေဖြစ်နေတယ်အခုကအဲ့လိုပေါ့နော်အဲ့ဇကားတကားကိုသွားကြည့်ပြီးတော့တရိတော်ရကြတော့လည်းအဲ့လိုမျိုးပေါ့ဟိုအပေါ်လာလိုက်မတိလိုက်ဆိုအဲ့လိုမျိုးလေးလည်းရှိကောင်းရှိမအောင်အဲ့ဒါတချို့ကြပြောကြဖယဲသီးတို့ခွဲသီးတို့ပေါ့နော်အဲ့အလေးလေးရှင်းနိုင်နေဆိုတော့ဆိုးကပြောမှာပေါ့အဲ့အလေးတွေရှင်းနိုင်နေဆိုတော့မဆိုးကပြောအဓိကတော့အဲ့ဒီဟိုတဏျာတဲ့မှာအထိုင်ကြတာတော်တော်ကြာသွားလို့အဲ့မှာလေအိမ်တော်နေကြတချို့ဆိုလို့ရှိရင်
ဒါဒီကကြားတယ်ကလေးတကဆမူရဲ့မိမကအဲကလေးသူအဲဘလို့တလုံးမျိုးတွေပြန်တော့အော်အိုက်ဆက်ကားကြီးကိုသွားကြည့်ပြီးတော့မှကိုတော်မမြင်အောင်လိုက်သေးတယ်အော်အဲ့ဒါအကြောင်းကိုလာမသိဘူးလို့ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ